ပြန်တင် ထားပေးပါမှာ เนาะ အဲ့တော့ face to face နဲ့ online ကိုပေါင်းထားတာလို့ပဲပြောထားပါတယ် အာ ဒါ face to face ကြီးပဲမဟုတ်ဘူး online ကြီးပဲလည်းမဟုတ်ဘူး face to face ရဲ့အားသာချက်တွေကိုယူ เนาะ ပြီးတော့ online ကိုအားပြေထားတယ် online ရဲ့အားသာချက်တွေကိုယူ face to face ကိုအားပြေထားတယ်ဆိုတော့သဘောပါလို့သူကရှင်းပြထားတာဖြစ်ပါတယ် เนาะ အဲ့တော့ ဒီမှာတော့ဒါတွေတိတ်မရှင်းပြတော့တိတ်အတိတ်ပဲအဲတိတ်သူထူးထူးခြားခြားမဟုတ်တော့အဲ့တော့ဘာလဲဆိုလို့ရှင်အဲဘလန်ဒ်လန်ဒီမှာចောင်းသားဟာเนาะကိုယ့်ရဲ့ เนาะเป็นอยู่หมู่เฉินนี่မျိုးကိုလည်းရတယ်အဲအဲ့တော့အွန်လိုင်းမှာအလွယ်တကူအများစုရနိုင်တဲ့ information တွေကိုစုစည်းပြီးမှာเนาะမြေပြင်ပေါ်မှာ face to face ပူးပေါင်းဆောင်ရွက်တာပို့ပြီးအဆင်ပြေတယ်လို့ရေးထားတယ်ဒါကြောင့်မလို့เนาะအွန်လိုင်းမှာသင်္ကန်းစာတွေကိုဖတ်ရှုလေ့လာနားထောင်နံပါတ်1အဲ့ဒါကပြီးတော့ individual activity တွေကိုတယောက်ချင်းလုပ်လို့ရတဲ့ activity ကိုလုပ်เนาะတော်တော်လေးတက်လာပြီဆိုလို့ရှိရင်စာသင်ခန်းထဲမှာเนาะအဆင့်မြင့်တဲ့เนาะပူးပေါင်းဆောင်ရွက်မှုမျိုးကိုလုပ်လို့ပြောတော့เนาะကျွန်တော်တို့ professor Diana Lori Ludgett เนาะ 6 type of learning ဆိုတာကိုပြန်ပြီးအမှတ်ရစေနိုင်တယ် 6 type of learning မှာเนาะ acquisition တို့เนาะ investigation တို့เนาะ foreign တို့အဲ့ဒါတွေကို เนาะကျွန်တော်တို့ออนไลน์ပေါ်မှာလုပ်เนาะโปรดักชันလို့ခေါ်တဲ့ကိုတိတာတတတွေကိုပေါ်ထုတ်ပြတတတွေကိုလည်းออนไลน์မှာလုပ်တကယ်တော်တော်တိလာပြီတက်လာပြီဆိုလို့ရှိရင်เนาะမြေပြင်ပေါ်မှာအเจ้าညောင်သားတွေ group ဖွဲ့ပြီးမှာအချင်းချင်းဆွေးနွေးပြီးမှာပုံမကောင်းပုံနဲ့အဖြစ်ရက်လောက်အောင်ပေါ်ထုတ်ဆိုပြီးမှာနောက်ဆုံးမှာ face to face ကိုသုံးသွားတာမျိုးကိုဘလန်နဲ့လန်နီလို့သူကပြောတယ်เนาะ အဲ့တော့ဒီဟာတွေကပို့ပြီးရှင်းလင်းတယ် enjoy best of both worlds เนาะကဘာကြီးနှစ်ခုရဲ့အကောင်းဆုံးကိုရယူနိုင်ဖို့ပါတဲ့အဲ့တော့ face to face ကဘာကြီးနဲ့ online ကဘာကြီးရှိတယ်အဲ့ဒီကဘာကြီးနှစ်ခုရဲ့အကောင်းဆုံးတွေကိုယူလိုက်ပါလို့ပြောတော့အလွယ်တကူစဉ်းစားလို့ရတာကတော့ online မှာအကောင်းဆုံးကပါလေလေ့လာစရာတွေများတာကောင်းတာတဦးချင်းအလုပ်လုပ်လို့ရတာလည်းကောင်းတာအဲ့နှစ်ခုကိုယူလိုက်ပေါ့ယူလိုက်ပြီးလို့ရှိရင်တော့သင်ခန်းစာကို introduce လုပ်ချင်စာသင်ခန်းထဲမှာ introduce လုပ်လိုက် စရာတွေရဲ့ presentation ပေးချင်ရင်လည်းစာသင်ခန်းထဲမှာပဲပေးလိုက်เนาะပြီးတော့ကျောင်းသူကျောင်းသားကို online ပုံမှာပြစ်တင်လိုက်ပြီးတော့ဖတ်ကြကွာနားထောင်ကြကွာဆိုတော့ပြစ်တင်လိုက်ပြီးတော့ activity တွေပြန်လုပ်ကြပါပြီးတော့ပြန်ဆင်းလာခဲ့ပြန်ဆင်းလာခဲ့ပြီးကျောင်းသူကျောင်းသားတွေ group တွေနဲ့ကဆွေးနွေးကြစမ်းကွာလို့ဆွေးနွေးခိုင်းရင်ဒါအကောင်းဆုံး blended learning ရနိုင်ပါတယ်เนาะဒါကတော့ blended learning ဘယ်လို blend လုပ်မလဲဆိုတဲ့ပြဿနာတော့ပြီးသွားပြီပေါ့เนาะအဲ့တော့ပြီးပြီလို့ယူဆတယ်เนาะကျွန်တော်မရှင်းတဲ့တော့ဒါဆိုရင်တော့ blended learning ပြီးသွားပြီ အဲ့တော့ blended learning မှာ model တွေရှိတယ်ဒါကတော့ကျွန်တော်ဘာသာရဆရာနားလည်စေချင်လို့ကျွန်တော်ရှင်းပြတာပါဒီနာမည်တွေမိဒီ model ရဲ့နာမည်တွေလက်ပြမိသွားရင်လည်းကျွန်တော်ဝမ်းနည်းစရာအကြောင်းမရှိဘူးเนาะကျွန်တော်လည်းတတိယကျမ်းမှာရမှာ brick and mortar ဆိုတာကတော့ရိုးရိုး traditional စာသင်ခန်းကိုပြောတာခဏလေးเนาะကျွန်တော်အားစညာဖုန်လေးကင်လိုက်မယ်เนาะ
brick and mortar ဆိုတာကတော့ traditional စာသင်ခန်းကိုဆိုလိုပါတယ် traditional စာသင်ခန်းကိုအမျိုးအစားနှမျိုးပိုင်းလို့ရတယ်เนาะဆရာနဲ့ကျောင်းသားနဲ့เนาะဖတ်စာအုပ်နဲ့သင်ပုံးနဲ့ပဲရှိတဲ့စာသင်ခန်းတွေကို traditional instructional လို့ခေါ်ပြီးမှเนาะဤပညာမြင့်မားတဲ့เนาะစာသင်ခန်းမျိုးဒါပေမဲ့ face to face ပဲကျောင်းသားလည်းလက်ရှိရှိမှမှာ50-60ရှိတယ်ဆရာလည်းไว้บ่ရှင်มาမှတ်တက်ရနေတယ်ဒါပေမဲ့သူကเนาะဤပညာတွေအများကြီးရှိတယ်ဥမာကျွန်တော်တို့ဟိုရောက်ဖို့ခဲ့တဲ့ Central European University ဟန်ဂေရီလူကစာသင်ခန်းမျိုးတွေပေါ့ဒါကတော့အရန်ကိုဤပညာမြင်ပါတဲ့စာသင်ခန်းတွေအဲ့တော့ဒါက brick and mortar online ကပါ informal online learning informal online learning ဆိုတော့ online ရဲ့အတတ်ပညာတွေတော့တုံးတယ်ဒါပေမဲ့တိတိကျကျကြီးစာသင်ခန်းတတ်တတ်မှမရှိဘူးเนาะဩ Microsoft Teams မှာလည်းမသင်ဘူး Moodle လို့ Google Classroom တို့မှာလည်းမသင်ဘူးသို့တော့ Forum တွေ Chat Room တွေဓာတ်တွေနဲ့ရသလောက်ပြောကြတယ်ဆိုကြတယ်เนาะဟိုနောက်ဆုံးဟိုကုန်ကုန်ပြောရင် Facebook Messenger လည်းသုံးရင်သုံးမယ်ဒါမျိုးကို informal online learning လို့ခေါ်တယ်အဲအဲ့တော့ full time online learning ဆိုတာကဘာလဲเนาะ Moodle Learning Management System ကြီးကိုတရားရခိုင်တော့တင်လိုက်တာမျိုးကိုเนาะ blackboard လိုဟာမျိုးတွေကိုတင်လိုက်တာ canvas လိုဟာမျိုးကိုတင်တာဒါမျိုးတွေကိုเนาะ microsoft team ပေါ်မှာအပြည့်တင်တာဒါတွေကို full time လို့ခေါ်ပါတယ်အဲ့တော့အဲ့ဒီကနေမှာ blended learning ဆိုတာကိုကောင်းတာလေးတွေရွေးချယ်ရင်းနဲ့ blended learning ဖြစ်လာတယ်เนาะ face to face online ရပေါင်းလိုက်တယ်အဲ့ဒီမှာเนาะဘယ်ဟာပေါ်မှာအလေးထားပြီးသုံးတာလဲပေါ့เนาะအဲ့ဒီပေါ်မှာ presentation ကိုဘယ်မှာလုပ်မှာလဲ resources ကိုဘယ်မှာထားတာလဲအဲ့ဒါတွေကိုအလေးထားမှုပေါ်မှာမူတည်ပြီးမှblended learning ကို model တွေနာမည်ပေးထားတယ်။အဲ့နာမည်တွေကိုတတိမရကျင်နေ။เนาะစာမိုးဘက်မှာလည်းမမေးဘူးစိတ်ချ။เนาะအဲ့တော့ rotation model, flex model, elasticity model, iris virtual model ဆိုပြီးမှဒီမှာလုပ်လိုက်တယ်။အဲ့ model တွေကိုထပ်ပြီးမှ rotation model ကနေဒါအဲ့တည်းမှာအသုံးပြုတာအများဆုံးက rotation ပဲ။เนาะ face to face လို့လိုက် online လို့လိုက် face to face လို့လိုက် online လို့လိုက်နေ။အဲ့ဒီပုံမှာ multi ပြီးမှstation rotation เนาะ lab rotation individual rotation flip classroom ဆိုပြီးမှပေးထားတယ် flip classroom ကတော့နောက်တော့အပြင်တော့เนาะအရင်မြေကျော်ဝမှုဟို online ရဲ့အရင်မြေကျော်ဝမှုပေါ့เนาะ resources တွေအများကြီးတုံးတာကိုဆိုလိုတယ်အဲ့တော့ activity တွေကိုစာသင်ခန်းထဲမှာပြန်လုပ်တယ်เนาะ face to face စာသင်ခန်းထဲမှာပြန်လုပ်တယ် resources တွေကို online ပေါ်မှာပြန်လုပ်တယ်ဆိုတော့เนาะအဲ့တော့ဒီဟာကเนาะကျွန်တော်တို့နားလည်နိုင်လိမ့်မယ်လို့တော့ယုံကြည်တယ်ဒါပေမဲ့အလွတ်ရစရာတော့မလိုဘူးခဲအဲ့တော့အားနေချက်အားတာချက်ဆိုတာလေးကိုနည်းနည်းလေးအသေးစိတ်စပြမယ်เนาะအဲ့တော့အားနေချက်ကဘာလဲ face to face မှာဆရာသည်เนาะတင်ကားစာတိုးတက်မှုเนาะရှေ့ကိုတိုးတက်မှုပေါ့เนาะခြေလမ်း chapter 1 2 3 4 5တော့တော့ပြောတာအဲ့ဒါကိုဆရာကြီးအဆုံးပြပေးเนาะအဲ့တော့ဆရာကเนาะအဲ့လိုဆုံးဖြတ်တော့ကျွန်တော်မနေ့ကလည်းအဲကျွန်တော်ဗီဒီယိုဖိုင်လေးတင်ထားတယ်เนาะကျွန်တော်မပြီးတော့မပြီးအဲရည်စရာပြောပြမယ်ဆိုလို့ရှိရင်အဲကျွန်တော်ဟိုဒီ wifi ကကန်သိမ့်မကောင်းဘူးပေါ့เนาะဗီဒီယိုအတန်recording လုပ်တဲ့အခါမှာကျွန်တော် zoom နဲ့ recording လုပ်တယ်ကျွန်တော်၄ခါလုံးလုံးเนาะအနောက်ချက်တွေမျိုးစုံတွေ့ရတယ်အခုလိုဖုန်းတွေလာလိုက်เนาะဟိုဟိုလူအားဧည့်သည်တွေကရောက်လာလိုက်ကျောင်းမှာဆိုလို့ရှိရင်လဲအဲချစ်ကိုကလက်ညှိုးထောင်ပြီးဝင်လာလိုက်ဆိုချစ်ကိုမလာနဲ့လို့လဲ
ma pyo lai mi u ma ma da do da ga bai ma le ma lou do naw che myo so mi do ta kha le ja yin a de de go video ma pai ba na sa ga pyo ni de no recording lou yin na sa ga pyo ni de ta kha le ja yin phone go le recording lou yin na phi lai de ta kha le ja yin recording go pai tha de pi lo recording pya ma phwen ba ne tin gan sa de go sa set tin ni de so lo chano ma ne ya thi chano ne ya ma ne ya na chain bo no chano ma ne bai na chain ni le bai na chain a tan twin na ma pi u naw so တကြိမ်ကြတော့ဆလိုက်တစ်ချက်ပဲကြံတယ်ရော်ကော်ဒင်းပြန်မဖွင့်မီယူစတင်နေတာအဲ့ဒါနဲ့ကျွန်တော်ဒီတိုင်းပဲကောက်တင်ထားလိုက်တယ်အဲ့တော့အခုကြုံကြုံကျွန်တော်ပြောပြတာပါဒီနေ့တော့အခုစတင်တာကိုကျွန်တော်အဆုံးထိ ကျွန်တော်ကျွန်တော်ဒီနေ့ဆိုရင်လက်ဆင်တွေမှာဝီက်6မှာတင်ထားတယ်အဲ့တော့လူတိုင်းကဝီက်6ကိုလိုက်ကြည့်လို့ရတယ်အခုအော်သိုဝီယာအင်ဒဝီက်5ကျွန်တော်တို့ကဝီက်5မှာရောက်နေတော့လဲပဲယူကန်စတာတီဆမ်လက်ဆင်ဖော်ဝီက်6ဝီက်6ကိုကြိုတင်ပြီးလေ့လာလို့ရအောင်ကျောင်းသားကဒုတိယကကျောင်းသားကဆရာပေးထားတဲ့အက်တီဗီတီတွေကိုလုပ်ချင်တဲ့အချိန်မှာလာလို့လို့ရအောင်နောက်ဆရာနဲ့ကျောင်းသားအမြဲတမ်းကြီးတွေ
ဆာတဲ့တော့ဟောကျောင်းသားလေးနေရာပေါ့နော်ကျွန်တော်ပြန်ပြောပြတာပါမနေ့ကဗီဒီယိုမှာလည်းပြောပြထားတယ်အဲအဲကျောင်းသားတယောက်ကဟိုအရန်ကိုကျောင်းသားကျွဲသွားပြီမှာနော်ဟိုမိဘကလည်းပဲအဲယာရုရာကံကလည်းယာရုကလည်းအမြင့်စားကြီးပေါ့နော်အဲသူ့ရဲ့အဖေရဲ့ရဲဘော်ရဲ့တားလေးကသူနဲ့တူလိုက်တယ်အဲ့တော့အဖေဘောနော်တကယ်ချင်းနဲ့တကယ်ချင်းအဲအဖေချင်းကြတော့လေလောဘကိုင်ပဲပေါ့နော်ဒါပေမဲ့ဟို ပေါ်ကျုံးနဲ့ရဲဘော်အဆင်လာပေါ့နော်အဲ့တော့ရဲဘော်ရဲ့တားလေးကစာအရမ်းညံ့တယ်အဲ့တော့ကျွန်တော်စာတင်တဲ့အခါမှာအရမ်းဒုက္ခရောက်တယ်အဲ့ဒီအရမ်းတော်တဲ့ကျောင်းသားကအရမ်းကျောင်းတဲ့ညံ့တဲ့ကျောင်းသားကိုငုတ်ထုတ်ထိုင်စောင့်နေရအဲ့တော့ face to face မှာဒီလိုမျိုးနေရှိနေတော့ရှေ့သွားလို့မရဘူးဒါ face to face အားနည်းချက်အဲ့တော့ကျောင်းသား online မှာကြတော့အဆင်ပြေလားဆိုတော့ တော်တဲ့ចောင်းသားတွေအတွက်တော်တော်အဆင်ပြေ။နော်စိတ်တက်လို့ရှေ့ကိုရောက်လို့ရတယ်။ကြံခဲ့တဲ့ចောင်းသားတွေအတွက်လည်းအဆင်ပြေတယ်အွန်လိုင်းမှာကျတော့ကြံခဲ့လို့ရတယ်။ဟိုငါကြံခဲ့လို့လည်းသူငါနောက်ဆက်မပြည့်ဘူးဆိုတော့သဘောမျိုးပဲ။အဲ့တော့ lesson ရဲ့ page ပေါ့နော်။ဟောတပတ်ကိုဟိုချက်ပလာတစ်ခုစီတင်မယ်ဆိုတဲ့နှုန်းနဲ့မဟုတ်တယ်ဟာရပရိုဂရမ်တောင်းပေါ့အဲ့ဒီအစီအစဉ်ကြီးပြတ်သွား။နောက်ဒုတိယကစာသင်ခန်းထဲမှာဆရာရဲ့ရနိုင်မှု ဥမာပြဆိုရင်ကျွန်တော်တို့ဒီ behavior အများဆုံး 15 နာရီအထိနေလို့ရတယ်ဒါအများဆုံး 15 နာရီအထိနေလို့ရတယ်ဆိုလိုတာက online ကိုရောက်သွားရင်စာနဲ့ထိတွေ့ခြင်းက15နာရီလောက်အထိအချိန်တွေအများကြီးတယ်ဆရာနဲ့မထိတွေ့လဲစာနဲ့ထိတွေ့လို့ရနောက်ဒုတိယတစ်ချက်က face to face မှာ textbook တွေကအကန့်အသတ်နဲ့ပဲရှိတယ်အွန်လိုင်းမှာကခင်ဗျားတို့ကိုကြိုက်တဲ့လောက်ပေးလို့ရတယ်ကျွန်တော်က Google မှာရှာပြီးပေးရင်တော့မှာ Google ရဲ့စာမျက်နှာတစ်မျက်နှာနှစ်မျက်နှာပဲရှာတာနောက်စာမျက်နှာ Google 100လောက်ဆိုလို့ရှိရင်ခင်ဗျားတို့ဖတ်တော့မဖတ်နိုင်တော့ အဲ့တော့ကြိုက်တဲ့တော့ပေးလို့ရတယ်ဒါပေမဲ့ face to face ရဲ့အတားကြက်ကပါလဲเนาะချက်ချင်း response ဆရာကိုစာမေးတယ်ဆရာကချက်ချင်း response ပြန်ပေးလို့ရတယ်အဲ့တော့ဆုံးဖြတ်ချက်မြန်တယ်လောက်ရကန်ရတဲ့ process တွေများတဲ့ discussion လို့ဟာမျိုး collaboration ဟာမျိုးဟာ face to face မှာပုံပြီးမှအတား
เนาะဒါကကျွန်တော်ရေးပြရအပြင်ရှင်းပြတာဖြစ်ပါတယ်အဲ့တော့နောက်တစ်ချက်ကျွန်တော်ရှင်းပြဖို့လိုတာဖန်ဒါဂန်လို့ခေါ်တယ်ဖန်ဆိုတာလူနာမည်မဟုတ်ဘူးဆက်ဝိုင်းလေးနှစ်ဝိုင်းเนาะဆက်ဝိုင်းလေးသုံးဝိုင်းရှင်းပြတာတော့ကိုဖန်လို့ခေါ်ပါတယ်အဲ့တော့ဘလန်ဒက်ဆိုတာဘာလဲဖေ့စ်တူဖေ့စ်ရဲ့เนาะအားသာချက်တွေเนาะကျွန်တော်တို့ဒီမှာဆိုလို့ရှိရင် synchronous communication လို့ခေါ်တယ်ဖေ့စ်တူဖေ့စ်ရဲ့အားသာချက်ကဒူရယူထားလိုက်တယ်เนาะအဲ့တော့ဖေ့စ်တူဖေ့စ်ရဲ့အားသာချက်ကဘာလဲ synchronous communication ဆရာနဲ့ကျောင်းသားနည်းနည်းချင်းတွေ့လို့ရတယ်เนาะဖေ့စ်တူဖေ့စ် အမိန့်တွေပေးလို့ရတယ်ဆရာကကျောင်းသူကျောင်းသားမောင်းလို့ရတယ်ဘလန်ဒက်မှာအဲ့ဒါလေးကောင်းတာကိုယူလိုက်တယ်ယူလိုက်ပြီးတော့မှအွန်လိုင်းကပါလဲအွန်လိုင်းကကျောင်းသူကျောင်းသားကိုပို၍ဆရာထက်တန်စေတဲ့အရာတွေเนาะကျောင်းသူကျောင်းသားကိုเนาะဟိုလမ်းညွန်တစ်ဖွဲ့ပျောက်ချင်းစီအကြံဉာဏ်တွေပေးတယ် resources တွေကိုတုံးတယ်ကျောင်းသူကျောင်းသားနော်စာတွေလုတ်ထားတာကို assessment တွေလုပ်တယ်ကျောင်းသူကျောင်းသားတဦးချင်းစီရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးတယ်ဆိုတော့ဒီကောင်းမွန်တဲ့အချက်လေးချက်ကို blend ထဲမှာယူထားတာအဲ့တော့ face to face ရဲ့အတားချက်၃ချက်ကိုလည်းယူထားတယ် online ရဲ့အတားချက် 1 2 3 4 5 5ချက်ကိုလည်းယူထားတယ်ဒါဟာ blend ထဲလာဟုတ်ပြီနော် fully online နဲ့ blended learning ကဲအဲ့တော့ကျေးဇူးပါပဲ အဲ့တော့ကြံကြားရပြီเนาะအဲ့ဒါဆိုရင်တော့ကျွန်တော်တို့ကျောင်းကဖုံးဆက်လို့ပါရေးကြီးကိစ္စခုနအာစာညာကိစ္စလေးပါအဲ့တော့ကျွန်တော်တို့ဟို face to face သတင်းကနော်ဘယ်လိုကိစ္စရပ်တယ်မှာ ကောင်းတယ်လေဆိုတော့เนาะဒီမှာပေးထားတယ်နံပါတ်1ကျွန်တော်တခုချင်းစီဖြည်းဖြည်းချင်းဖတ်ပြမယ်เนาะခက်ခဲနဲ့နေတဲ့အကြောင်းအရာတွေကိုဆွေးနွေးမယ် brainstorming လုပ်မယ်အစီအစဉ်တွေချမှတ်မယ်ဆိုရင်ရိုးရိုးစာသင်ခန်း face to face မှာပဲကောင်းတယ်အဲ့တဲ့တွေကိုငါ guest speaker ပေါ့เนาะငါပညာရှင်တွေကိုခေါ်လာမယ်ထင်ရှားကြော်ကြားတဲ့လူတွေကိုစာသင်ခန်းနဲ့ကောက်ထည့်မယ်ဆိုရင်ပိုပြီးရင်ခုန်တယ်စိတ်အားထက်သန်မှုရှိတယ်ဒါတွေကို face to face မှာပဲကောင်းပါတယ် now တဦးချင်းထိတွေ့ဆက်ဆံတဲ့ presentation တွေလေ့ကျင့်နေဆိုရင်လဲစာသင်ခန်းထဲမှာပဲပိုကောင်းပါတယ်အဲ့တော့ပြီးရင်ကျောင်းသူကျောင်းသားရေးထားတဲ့เนาะ assignment တွေကိုဆရာကသုံးသပ်ပြီးပြန်ဖတ်ပြမယ်ဆိုရင်တော့ဒါရိုးရိုး face to face စာသင်ခန်းထဲမှာပဲကောင်းမယ်
No, Johnny Johnny also baby, Sweeney Jare, no, role play Suraga, Onga, Wonji Jolo, Minga, Sebo Yilo, Minga Luzolo, Suramuri, Dale, Satangane Mavacone, Tibet, Chetan Suneme, Sagabio Lichem, Onama Lolo Yado Leve, Totemu Yan, Nikwede, slow moving Sura, face to face ma, Pokane, no, General Practice Lotari, Janu Janago, Feedback Pedariha. No, Pomo show training net at Long Nandi, Damam Ho. Oh, David Pencil, yeah, Kaker at Long Nandi go. Not say I got down the Jonah Boma, feed web jam being, maybe Boma Shinja Bokana, Pomaso and Johnny and Namlero. Now, down the Jonah go, let to it, Lubiajana, Uma Abin Soyin, Sojabazo, Sangate as a model. มดมดตัวหัวบ่เนาะอินจิงก็บลูพึ่มเลยมดก็อินจิงก็บลูพึ่มเลยเนาะเสียเป็นยังมาส่วนอีกแอปทอมเมลูก็ได้จะจริงเอาไปก็บลูคว้าใส่มาเลยสิเนาะไอ้เราออนไลน์ก็มาลูกใหญ่เนาะปูรวยแล้วบ่ทำไมเฟสทูเฟสก็ทารียาปูเก่าเนี่ยลูกเยอะมาเลยเนาะทารียาออนไลน์ก็มาส่วนเล็กตีดมั้งคุ้มส่วนอินแอนิเมชันเนี่ยมีไอ้ปอนเนี่ยมีเซเว่นใส่ไปยังไงมาในโลกเวลาเตะเวลาจะโน้ตส่วน จะนอนเลยจะจู่ๆว่ามีอะไรจริงหรอคุ้มสิได้ในประเทศมีอะไรจริงหรอออนไลน์มาลบใช่ปะถ้าเป็นเฟสทูเฟสแล้วมาเที่ยวเนาะไอ้เราเฟสทูเฟสเนี่ยอาตาจะได้กันทารีบาร์เนี่ยออนไลน์อาตาจะได้ยังไงเนาะมีอะไรเว้ยทารีก็โน่นจะเนาะมาฟังยังไงเรื่อยๆเว้ยเนาะซาฟาร์ใครเนาะเนาะออนไลน์ประมาณเว้ยแก๊สปีกาลีกู Zoom lo Microsoft Teams ma ai dai ri ko phai bi saka pyo kai na online ba ma au su kwe bi project ko su paw lo kai na chang su chang da to chin ye ta tha da ri ko thong ta kai na naw da ba so yin week 6 ma no week 5 the ma do par de week 6 the ma english sadhana ga do asiana thong ga sa sama ro ko workshop so da pin bi ba me a lo tu workshop ba naw da ba ไอ้นี่เพิ่มเลยสิเนาะทัวร์ป่ะเนาะนอกจากบ้านเนี่ยนี่ป่ะเนาะฟรายเดย์กระทิงนี่มาแบบตัวเนี่ยนี่มาหน้าหน้ามาตัวเต็มไปบ้างไหมเออเราทำพีอาร์รีวิวป่ะเดี๋ยวเดียวยี่ท่าเนี่ยยี่ท่าเนี่ยกูต้องจัดท่าเนี่ยอภิญญาอีเวนต์เรื่องลูกจ้าเนาะไอ้เราเนาะวิดีโอเนี่ยเทสโก้ชิคานะเคสที่กูเนาะเว็บมันนะ Sapabima, no, Abiana, Suniwe posted Tenjara, no video net the Cham Media, don't you be Sarigo, Lila Matara, no, no online presentation in Pira, Tari Toto Mia, Olema, Tari Lulu Yara, I call Lulu Yara Lule, Yolo Yavare, Tarado, Tiluha Murine, Kaite Bonum. Hello, go yet, take it to your Luachabama, Chicano. Hello, Tarone Nero, Tadoli Sunepi. ตลอดเลยน่าเลยไม่รู้เลยจีซ่าบาร์เลยไอ้เราฉันรู้ออนไลน์แปลนแล้วนี่ก็บลูซีซันจำเลยฉันรู้คุณห้าก็เปลี่ยนกันตัวเลยแปลนแล้วนี่ก็ซีซันนั้นเข้ามาเลเวลนั้นคุ้มสิเลยอันนี้ยังเลเวลก็ท็อปิกที่คุณเต้นนั้นเข้ามาแต่ยังเท่านั้นไม่พอเนาะท็อปิกที่คุณเต้นนั้นเข้ามาไอ้ท็อปิกก็อินโทรจูสโลดากันเลยท็อปิกก็อินโทรจูสโลเมย์มีอินโทรไดทรีแอคทิวิตี้โลเมย์เชื่อว่า knowledge တွေကိုအများကြီး presentation ပေးမယ်လက်ချပေးမယ်လက်ချပေးမှကျောင်းသူကျောင်းသားကိုအကဲပြတ်မယ်ပြီးတော့ကျောင်းသူကျောင်းသားတွေကနားလည်လာရင် ပိုပြီးမှဌာနတွေမှာစီစဉ်ရတယ်မော်ဂျူးအဆင့်เนาะဘာတွေဘယ်နားမှာပါတင်တယ်လဲဘာတွေကိုမြေပြင်မှာလုပ်တင်တယ်လဲဆိုတာတွေကိုအစီအဝေးတွေထိုင်တာတွေကိစ္စတွေဂျိုတင်စီစဉ်တဲ့ကိစ္စတွေအားလုံးဟာကျွန်တော်တို့သင်ခန်းစာပလန်နေမှာပါပါတယ်အဲ့တော့အွန်လိုင်းမှာစာသင်တာတွေကိုအော်ရီယန်တေးရှင်းထရိုင်ဆက်ရှင်ဖော်အွန်လိုင်းတက်စ်เนาะအဲ့တော့ကျောင်းသူကျောင်းသားတွေကို
online ဆိုတာဘာလဲပေါ့เนาะဥပမာပြဆိုရင်ခုကျွန်တော်တို့ကဆရာသမားတွေကမူတယ်ဆိုမှသင်နေကြတယ်အချောင်းကျောင်းသားတွေကတယောက်မှမူတယ်ဆိုတာမမြင်ဘူးသေးဘူးအဲ့တော့ဆရာသမားတွေကတော့မူတယ်ဆိုတော့အခုရင်းနှီးနေပြီးလို့ယူဆတယ်အဲ့တော့ orientation တွေ trial test တွေလောက်ရမှာအဲ့တော့ module ကြီးတစ်ခုလုံးအပတ်စဉ် online ဒါမှမဟုတ် session တစ်ခုချင်းစီမှာအချိန်စရာတွေတတ်မှတ်မယ်နော်ဘယ်ဟာက blend နဲ့ landing လဲဘယ်ဟာက online လဲ sorry ဘယ်ဟာက online လဲဘယ်ဟာက face to face လဲအဲ့တော့ face to face ဆိုရင်ဘယ်နေ့လုပ်မှာလဲ blend နဲ့ landing ဆိုရင်ကျောင်းသူကျောင်းသားကို flexible အချိန်ကန့်တချက်တွေကို short ချပေးမယ်အဲ့တော့ activity တွေကိုနိုင်ဝက်တွေပြီးအောင်လုပ်စရာမျိုးမရှိတော့ဘူးဟုတ်တော့နောက်တစ်ချိန် face to face မတိုင်ခင်activity တွေကိုဘယ်တော့ပြီးအောင်လုပ်မှလဲဆိုတော့အချိန်တတ်မှတ်ချက်တွေ plan နေလုပ်မယ်။နောက်ဆရာသမားတွေဟာ module ကို design လုပ်တဲ့အခါမှာမူဝါဒတွေ protocol တွေတတ်မှတ်ရမယ်လုံးထုံးလုံးကြီး။မူဝါဒစာပါလေ။ဆရာသမားရဲ့သင်ခန်းစာ video သင်ခန်းစာအနည်းဆုံး9ခုလောက်တော့ပါအောင်ထည့်ပေးပါ။နော်။ foreign ဆိုလို့ရှိရင်လည်းဘာသာရေးကြီးတစ်ခုလုံးကိုဆွေးနွေးနိုင်တဲ့ foreign ကိုထိတ်ဆုံးက announcement မှာထည့်ပေးပါ။အပတ်စဉ်အပတ်စဉ်မှာလည်းပဲကျောင်းသူကျောင်းသားကိုမေးခွန်းတစ်ခုစီမေးပြီးတဲ့မေးထားတဲ့ foreign ကိုအပတ်တိုင်းမှာထည့်ပါဒါတွေက policy တွေပဲ protocol ကလုံထုံးလုံပြီးဘယ်လိုလုပ်ရမယ်ဆိုတော့လုံထုံးလုံပြီးအဲ့တော့ဆိုကြပါစို့ protocol ဆိုတာဘာလဲ video youtube video ကိုတင်ရင် pop up နဲ့တင်ကိုတင်ရမယ်เนาะကျွန်တော်တို့ embed နဲ့မတင်ရဘူးလို့เนาะကျွန်တော်တို့ automatic နဲ့မတင်ရဘူးလို့ဒါစီကံတတ်မှတ်ချက်တွေဖြစ်တယ်အဲ့တော့အချိန်တတ်မှတ်ချက်နဲ့ပတ်သက်ပြီးကျောင်းသူကျောင်းသားကို announcement တွေလုပ်မယ်အဲ့တော့လုံထုံးလုံနီတတ်မှတ်တဲ့ခါမှာလည်းလွယ်ကူရှင်းလင်းပြီးတတ်မှတ်တဲ့ဖြစ်တဲ့လုံထုံးလုံနီတွေလုပ်ရမယ်အထူးသဖြင့်ကျောင်းသူကျောင်းသားပါဝင်ဆွေးနွေးရပဲ online discussion တွေမှာကျောင်းသူကျောင်းသားတွေမဖြစ်မနေရပါဝင်ရမယ်ဘယ်အချိန်ဘယ်အချိန်တွေဟာနော်ဟောဆွေးနွေးနိုင်တဲ့အချိန်တွေဆိုတာကိုပြောရမယ်အဲ့တော့ကျောင်းကော့စ်တစ်ခုလုံးရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေကိုဟိုပေါ်ထုတ်ပြီးမှနော်အဲ့ဒါတွေကိုမရရအောင်အသေးချာခိုင်းမှလုပ်ရမယ်ဆိုတော့နော် planning ကိုတွားရမှာဖြစ်ပါတယ်အဲ့တော့ planning ဆိုတာကတော့ဒါ blend နဲ့ landing ဟာနော်ငါကတော့ blend နဲ့ landing ပဲဆိုပြီးမှနော်ဘာမှမတိုင်ပင်ပဲနဲ့လှုပ်ချင်ရလှုပ်လို့မရဘူးဒီ season တွေကိုကြိုတင် season မှတာလင်းနော်အရင်အတွေးရှိတဲ့ blend နဲ့ landing ပေါ်ပေါက်လာမယ် now sequences or activity တွေကိုတတ်မယ်ပါပြီးရင်ပါလာမယ်အရင်ဆုံးเนาะသင်ခန်းစာကို introduce လုပ်မယ်ပြီးတော့မှ lecture တွေကိုပေးမယ်အဲ့ဒါပြီးတော့မှ activity တွေကိုထည့်မယ် activity တွေထည့်ပြီးတော့မှเนาะကျောင်းသူကျောင်းသားကိုအကဲဖြတ်တာ announcement တွေလာမယ်အဲ့ဒီပြီးတော့မှ group work တွေကိုဆက်လုပ်မယ်ဆိုတော့ timeline ပေါ့เนาะ sequence of activity တွေကိုပါရမယ်အဲ့လိုအဲ့ဒီမှာ flexibility လို့ခေါ်တဲ့အချိန်ကန့်သတ်ချက်တွေကို short ချတဲ့လုပ်ငန်းတွေကိုလုပ်ရမယ်အဲ့တော့အဲ့လို sequence တွေနော်နီလာနေတတ်မှတ်တဲ့အခါမှာကျောင်းသူကျောင်းသားရဲ့အစဉ်ပြေမှုနော်တည်ယူမှုအကောင်းဆုံးကိုပဲစဉ်းစားမယ်။နောက်ဤပညာကလုံးလို့ရလို့လောက်တာမျိုးမဟုတ်ဖဲနဲ့တဲ့။ဤပညာကလုံးလို့ရပြီမဲ့ကျောင်းသားကတတ်ချင်မှတတ်မှာ။နော်အဲ့တော့ကျောင်းသူကျောင်းသားတန်ဖိုးမှုကိုဦးစားပေးပါတဲ့။နောက်ကိုသုံးတဲ့ material တွေကိုသုံးတဲ့ website တွေကိုကျောင်းသူကျောင်းသားကဖွင့်လို့ရလားစမ်းကြည့်ပါတဲ့ test run တွေလည်း run ကြည့်ပါအောင်တဲ့အဲ့ဒီတော့လာထရော့တက်ကတိုကအဲ့ဒီရဲ့ကြိုတင်စီစဉ်မှုတွေကို step 5ခုပေးထားပါเนาะ step 5ခုပေးထားတယ်နံပါတ်1သင်ခန်းစာကိုသင်ခန်းစာနဲ့ပတ်သက်ပြီးမှ module information တွေရေးမယ်เนาะ course တစ်ခုလုံးရဲ့အခြေအနေတွေကိုသုံးသပ်မယ်နောက်ဒုတိယကအဲ့ဒီ course ရဲ့ learning outcome တွေကိုရေးမယ် learning outcome တွေ blended learning လားဘယ်နားမှာက online လဲဘယ်နားမှာကဟာလဲဆိုတော့ structure တွေနော်ဟောနောက် assessment ကိုဘယ်လိုလုပ်မယ်ဆိုတာတွေသတ်မှတ်မယ် step 2 step 3ကတော့ခုနကပြောတဲ့ blended sorry online နဲ့ face to face ဘယ်ဘက်ကိုသုံးမလဲဆိုတာတွေကိုသတ်မှတ်မယ် 4 ကတော့ resources တွေကျောင်းသူနော်ဘယ်လို learning resources ပေးမှာလဲ video လားစာအုပ်ပေးမှာလား
video lecture la no sao pe ma la dama mho article la no da re tat ma me naw de khu chaung chaung da re ne thi twei da chaung chaung da re belo atwe chou ni yat twa me so da re ko student experience bo no chano khuna pyo kae lo be chano tuwa bo no mne ya video ma chano de khu pyo kae de chano akhu future la ma future lama cost to cut down. You know, UK ma, Nemasia won. Tell go, that's really. Hello, do you know Yatwa Males or student experience go? Since I am Melu, Yora Bata, I mean, so mono. Step 1, 2, 3, 4, 5. The step they go, Tajoya Melu Piovare. Hello, Brennan Morema, More 1, 2, 3, 4, 5, 3 sheet. Hello, I moderate the word to know a basic machine yaro. Pajo Lesero, or Tanarua, Tayai, Tanarune, or to Guchalu Yara machine. Hello. Very poor much chicken less solution. Not to know the two moderate gap. Online go resources at web at Tony. The two moderate gap. No, online ma. Online ma activity day load at the chole at Tony. The two moderate gacharo. No, oh, Mudelu Hamugo. The cool emma bevene. Tony allow cold water. Campus, multi campus model look on. Tiaga. Distributed learning approach နောက်ဆုံးမော်တယ်ပေါ့နော်ကျွန်တော်တို့အသုံးအများဆုံးမော်တယ်ဆိုတော့နည်းနည်းလေးတော့ရှင်းပြချင်ပါတယ်ပထမအဦးဆုံးသူကအောက်ကိုဆင်သွားတာနော်ကော်လာတစ်ခုချင်းစီလေအောက်ကိုဆင်သွားတာပထမအဦးဆုံး reading လုပ်တယ်ဒုတိယကဘလော့ဒီဂျစ်လုပ်တယ်နော်ဘလော့ဒီဂျစ်ဆိုတော့တုံးရက်လောက်လုပ်လိုက်အဲ့တော့ကျောင်းသူကျောင်းသားတွေဟာနော် activity ကိုပြန်လုပ်တယ်နောက်တတိယအဆင့်မှာဆရာကဗီဒီယိုမီနီလက်ချာတွေပေးတယ်ကျောင်းသူကျောင်းသားကquiz activity တွေဆက်လုပ်ရတယ်ကျောင်းသူကျောင်းသားကရက်ကော်ဒက်ဗီဒီယိုတွေကိုဆက်ပြီးလေ့လာတယ်နောက် group work တွေဆက်လုပ်တယ်အဲ့ဒါပြီးတဲ့အခါမှာကျောင်းသူကျောင်းသားတွေနဲ့ပဲနော် activity ကိုပြန်လုပ်တယ်အဲ့တော့assessment ကိုလုပ်တယ်ဆိုတော့ဒီညာဘက်ချမ်းကရိုးရိုးစာသင်ကရိုးရိုးစာသင်ဘယ်ဘက်ချမ်းကအွန်လိုင်းအဲ့တော့ရိုးရိုးစာသင်ကနဲ့မှာနည်းနည်းလေးပဲရှိတယ်အဲ့တော့ဒီမှာကျွန်တော်ပြောကျွန်တော်ပြောခဲ့သလိုပဲဘယ်မော်ဒယ်ကိုမှကျွန်တော်တို့ကတိတိကျကျလိုက်နာလို့မရဘူးကိုယ့်ဘာသာကိုယ်ဒီဇိုင်းနဲ့ကိုလုပ်တာအကောင်းဆုံးပဲလို့ယူဆတယ်အဲ့တော့ ကျွန်တော်တို့ရဲ့ပလန်တွေကိုလုပ်မယ်ဆိုလို့ရှိရင်ပလန်နဲ့လန်ဒီစာကြစို့လို့ဆုံးဖြတ်တယ်နော်အစီအစဉ်တွေကြိုတင်စီစဉ်ဖို့အတွက်အချက်လက်တွေကောက်ယူတယ်ပြီးတော့ပလန်နင်းလုပ်တယ်ကိုယ်ဆိုရဲ့ကိုယ်ဒီဇိုင်းကိုကိုအားတာတဲ့မော်ဒယ်အလိုက်ဒီဇိုင်းဆွဲတယ်တရားနည်းတောင်မတူဘူးနော်ဒီဇိုင်းလေးပဲဆွဲတာနော်အသေးစိတ်ကိုဆက်ဆွဲတယ်ပြီးတော့ implement evaluation ကိုစွတ်တာပြီးတော့ဒီဇိုင်းကိုလက်တွေ့စာတင်တယ်စာတင်တာကိုအကဲဖြတ်တယ်ဆိုမှเนาะကျွန်တော်တို့အဆင့်50%သွားလို့ရတယ်နားလည်မယ်လို့ရထင်တယ်အဲ့တော့ဒါဒီဟာကတော့ကျွန်တော်ခုနကတုန်းကရှင်းပြထားပြီးတာဖြစ်တယ်เนาะကျွန်တော်တို့ဒါလေးပေါ့เนาะဒီဟာလေးနားလည်ရင်เนาะကျွန်တော်တို့ဒီဟာနားလည်တာနဲ့အတူတူပါပဲအဲ့တော့โอเคကျွန်တော်တို့နောက်ဆုံးတစ်ခုရောက်တော့မယ်ဒါကเนาะကျွန်တော်တို့
เนเน่เยจิเลยดาไวเอฟเอ็มมาเนาะตะเน่ๆเนี่ยด้วยมาเนาะบะลูอะกาวเดฟอร์มูลาเลยဆိုတာကိုကျွန်တော်တို့ဇယားလေးဆွဲထားတာဖြစ်တယ်အဲ့တော့ဒီမှာကွာလာတုံးခုရှိတယ် student center blended learning indicators လို့ခေါ်တယ်ဒီအချမ်းမှာတော့ဒါက IAQA committee က ရေးဆွဲမဲ့ indicator ပေါ့เนาะကျွန်တော်ဥဆောင်ပြီးဆွဲမဲ့ indicator ပေါ့အဲ့တော့အဲ့ဒီမှာဘာတွေပါလဲ module design indicator ပါအဲ့တော့ဒါကဆရာဆရာမတွေတည်တည်တိုက်တာတွေကိုဒီဘယ်ဘက်ချမ်း column မှာအကုန်လောက်ထားတယ် now အခုကျွန်တော်တင်နေတဲ့ဒီတင်နှမ်းမှာလဲဒါတွေအကုန်လုံးကိုတင်ပေးနေတယ်တခုမှမကြံဘူးကျွန်တော်တင်ပေးမှာဖြစ်တယ် number 1 module design indicator ပါလဲ ဆရာဆရာပါဒီ module တခုမှာ video lecture အနည်းဆုံး 9 ခုပါရမည်ဆရာဆရာပါဒီเนาะဘာတရားတစ်ခုလုံးအတွက်မေးမြန်းဆွေးနွေးနိုင်တော့ forum တခုကိုထူထောင်ရမည်เนาะဆရာဆရာပါဒီ topic တိုင်းမှာသင်ခန်းစာတစ်ခုကိုဆွေးနွေးမေးမြန်းနိုင်တော့မေးခွန်းတစ်ခုကိုအခြေခံ၍ forum တခုချင်းတခုချင်းစီကိုထည့်သွင်းပေါ်ပြရမည်ဆရာဆရာပါဒီ learning resources ကိုအနည်းဆုံးသင်ခန်းစာတစ်ခုမှာ 9 ခုပါဝင်ရမည် ဒါတွေက indicator တွေပဲ module design indicator လို့ခေါ်တယ်ဒါကပုံမှန်စာသင်ခန်းမှာလုပ်လို့ရတာတွေကိုเนาะဘာတွေလုပ်ရမယ်ဆိုတာကိုဒုတိယပေါ့เนาะဒီတုံးလေးမှာပြထားတယ်တတိယကတကယ်လို့များ online Microsoft Teams မှာတွေ့ခဲ့သည်ရှိတော့ဘယ်လိုတွေ့ရမယ်ဆိုတဲ့ဟာတွေသင်ထားပေးမယ်ဒါက week 6 သင်ခန်းစာတွေကိုဒီမှာရေးထားမှာ week 7 က feedback feedback နဲ့ပတ်သက်ပြီးဘယ်လို feedback တွေပေးရမယ်ဆိုတဲ့အညွှန်းအရေးတွေရှိတယ် now နံပါတ် 5 ကအရေးအကြီးဆုံးကျောင်းသူကျောင်းသား lesson ပြတဲ့ portfolio ကျောင်းသူကျောင်းသားတွေ module တစ်ခုအပြီးမှာ အဲ့ဒီဘာတရားကိုနားလည်ကျွမ်းကျင်ပါတယ်လို့ပြနိုင်တဲ့ presentation တစ်ခုလောက်ဒါရိုးရိုးလောက်လည်းပြောရမယ် presentation တစ်ခုလောက်အဲ့ presentation ဟာ note နဲ့ပြတဲ့ presentation လည်းဖြစ်နိုင်တယ် video နဲ့ပြတဲ့ presentation လည်းဖြစ်နိုင်တယ် စာမတ်တစ်ပုဒ်ရေးခိုင်းတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်เนาะကျွန်တော်တို့ any presentation online ပေါ်မှာတော့ e-portfolio ခေါ်တယ် electronic နည်းနဲ့ပြအောင် Word form ပဲဖြစ်ဖြစ် Microsoft Word ပဲဖြစ်ဖြစ် PowerPoint ပဲဖြစ်ဖြစ် video ရိုက်ထားတာပဲဖြစ်ဖြစ် audio ပဲဖြစ်ဖြစ် e-portfolio အဲ့တော့ဒီတင်ခန်းစာကိုဒီ module ကိုအတတ်နိုင်ဆုံးเนาะသူတက်မြောက်တယ်လို့ပြသနိုင်တဲ့မေးခွန်းတစ်ခုပေါ်မှာအခြေခံတဲ့ portfolio ပါရမယ် now ကျောင်းသူကျောင်းသားဒီ week 1 ကနေ week 12 ထိသူရဲ့ total move ကို line time တာတဲ့ဆရာရဲ့ tracking ဆရာကကျောင်းသားတွေကို tracking လုပ်ရမှာအဲ့ tracking ကိုဒီမှာရေးရမှာအဲ့ဒီတော့ဒါကျွန်တော်တို့ရဲ့ student center blended learning indicator ပဲဒီဟာကိုဆရာဆရာမတူချင်းစီကလုံးတက်တယ်ဆိုရင်เนาะအဲ့တော့ကျွန်တော်ရဲ့ဒီ moodle တင်နန်းကိုပြပြဝဝတက်ရောက်ခဲ့တဲ့လူအားလုံးဒါနားလည်တယ်ဒါနားလည်တယ်ဆိုရင် ကျွန်တော်တို့ IAQA committee ကဆရာဆရာမတူချင်းစီ report ရေးခိုင်းရမယ် report format ကိုကျွန်တော်ပြုစုမယ်အဲ့ report ကိုဆရာဆရာမကဖြည့်ပြီးမှဌာနမှုစီတင်ရမယ်စာတူတူလေးတွေပဲစာအရှိန်5မိနစ်ရေးစာအကြောင်းမရှိဘူးဟောတူတူလေးတွေကိုကျွန်တော်တို့အချက်လက်30လောက်ပါတယ် report လေးကိုကျွန်တော်တို့ပြုစုမယ်ဟောဒါတွေအားလုံးဒီဘယ်ဘက်ချမ်းကားတွေအားလုံးပါတယ် report ကိုကျွန်တော်ပြုစုမှာဖြစ်ပြီးမှဒီ report ကိုဌာနမှုစီကိုတင်မယ်ဌာနမှုက committee for affected teaching and learning လို့ခေါ်တဲ့เนาะ senior committee ကိုဆက်တင်မယ် senior committee ကဘာတရားအားလုံး module အားလုံးရဲ့ report တွေကိုလေ့လာပြီးတစ်နှစ်တွင်เนาะအဲ report တွေကိုเนาะစုစည်းပြီးမှ ကျွန်တော်တို့ senior ကိုတင်မယ် ဒါကဌာနရဲ့စီမံအုပ်ချုပ်မှုအဲ့တော့ဒီခုနကအချက် 6 ချက်ကိုမူတည်ပြီးမှ department ဒီ self assessment လုပ်ရမယ်
self assessment ဆိုတာဥပမာမြန်မာသာဌာနပေါ့ငါဌာနမှာအဲ့တော့ဆရာမကြီးဒေါက်တာဝင်းမြင့်ကဘယ်လိုစဉ်းစားလဲဆိုငါဌာနမှာ first year second year third year final 4 run ရှိတယ်ဟော module 24ခုရှိတယ်အဲ့တော့အဲ့ module 24ခုမှာဟောအဲ့ module 24ခုမှာအာဟောကျွန်တော်တို့ဘယ် indicator တွေမှာအားနည်းနေတယ်လဲဘယ် indicator တွေမှာဘယ်သူကအားများနေတယ်လဲဟောလက်တွေ့မှာဘာပြဿနာတွေရှိလဲဆရာစမတ်ဘက်မှာဟောအရာအားလုံးဟာချုံးမွေးရမယ်လို့ကျွန်တော်တို့လုံးဝမခံယူတာဟောအရာအားလုံးဟာတိုးတက်နေပါတယ်လို့ကျွန်တော်တို့မယူတာဘာပြဿနာတွေလဲအဲ့ပြဿနာတွေအရင်မြစ်ကဘာတွေလဲဆိုတော့ self assessment ကိုလုံးဝ assessment လုပ်ဖို့အတွက်ပုံစံကိုเนาะ IAQA committee ကပြီးမယ်ဟုတ်ပြီเนาะ IAQA committee ဒီ indicator တွေကိုရေးဆွဲမယ် report format ကိုလုပ်မယ် self assessment format ကိုလုပ်အဲ့တော့ department ဒီ self assessment တွေရေးဆင်မယ်ကိုယ်ဌာနကိုကျန်ဆန်းစင်မယ်အဲ့ report ကိုအရှိတော့အဲ့တော့အဲ့ကျော်လည်းလာပြီလာနော်အဲ့တော့အဲ့ဒီ self assessment ကိုနော်ပမောက္ခကနော်ပမောက္ခဌာနမှုကသူ့ရဲ့သုံးသပ်ချက်နဲ့အတူနော် IAQA ကိုတင်မယ် IAQA ကဌာနတွေကိုလက်လည်မယ်လက်လည်မယ်ဆိုတာကတွားရောက်ကြည့်ရှုမယ်သူ့မှာ physically ဆာဝဲဆာဒန်တွေကိုကြည့်မယ်နော်စာသင်ခန်းတွေကိုလိုက်ကြည့်မယ်။ဒါက IAQ 2 อ่ะ။အဲ့တော့ assessment နဲ့ပတ်သက်ပြီး internal assessment နဲ့ပတ်သက်ပြီးကျွန်တော်တို့ IAQ committee ကเนาะကျွန်တော်တို့စနစ်ကိုတင်ပြ။အဲ့ဒီတော့ကျွန်တော်တို့ရဲ့เนาะ student center blended learning project မှာအဓိက column 3ခုရှိတယ်။ဆရာသမားတဦးချင်းစီရဲ့စွမ်းရည်ပြည့်ဝနေမှု column ရဲ့ဘာတရားဌာနရဲ့ကြီးကြပ်ကိုကဲမှုကော်လာရဲ့เนาะအဲ့တော့ကြီးကြပ်ကိုကဲမှုအပေါ်မှာမိမိရဲ့သုံးသပ်ချက်เนาะ IAQA committee ရဲ့เนาะအကဲဖြတ်ချက်မိမိကိုယ်တိုင်အကဲဖြတ်ချက်နဲ့ IAQA committee ရဲ့အကဲဖြတ်ချက်ဆိုပြီးမှလာတယ်အဲ့တော့ကျွန်တော်တို့ဟာလက်တွေ့အကောင့်တွေပေါ်လာရဲ့ဘာတရားဌာနကကြီးကြပ်တာရဲ့เนาะမိမိကျောင်းတွင်းမှာsorry no ခဏလေးကျွန်တော်ဟိုကျောင်းကဟိုချက်လက်မှတ်လေးလက်မှတ်ထုတ်နေတယ်။ Okay အဲ့တော့ကျွန်တော်တို့ရဲ့เนาะ student center blended learning ကိုเนาะအားမြင်မြင်ထူထောင်နိုင်ဖို့ဆိုရင်ဆရာသမားတဦးဒီတဦးချင်းစီဒီ module တိုင်းမှာเนาะဒီအတိုင်းဒီသင်ခန်းစာတွေကိုเนาะကျွန်တော်တို့နားလည်ကြွားကြည့်ပြီး indicator တွေအလိုက်လုပ်နိုင်ဖို့လိုတယ်။အဲ့တော့ကျွန်တော်တို့အနေနဲ့ဟုတ်ဒီတင်တန်းနဲ့မကဘူးဒီတင်တန်းကတော့ဒီဇင်ဘာမှာပြီးမှာပေါ့နော်ဒီဇင်ဘာတင်တန်းနဲ့မကဘူးကျွန်တော်တို့ဟိုပါပေါ့နော်အာကျွန်တော်တို့ဟိုပြန်လဲမွမ်းမံတဲ့ဆွေးနွေးပွဲတွေကိုလည်းပဲနော်ကျွန်တော်တို့ February March မှာလုပ်ဖို့စီစဉ်ထားပြီးသားဖြစ်တယ်အဲ့တော့တိုက်တီဘယ်တွေလည်းထွက်ထားပြီးသားပေါ့နော်ကျွန်တော်မှာတိုက်တီဘယ်တွေအားလုံးဆွဲထားပြီးသားအဲ့တော့ blended learning ကိုခိုင်မာအောင်လုပ်မယ်လုပ်ပြီးရင်တကယ်တင်တဲ့အခါကျရင်ကျွန်တော်တို့နော်ကျွန်တော်ဟိုပါပေါ့နော်2022ခုနှစ်ဒီဇင်ဘာလမှာကျွန်တော်တို့ blended learning စတင်မယ်လို့မှတ်ထားတယ်။ဗဒရဌာနတွေကကြီးကြပ်ကုတ်ခဲနိုင်တယ်မယ်လို့ထင်တယ်။အ
အဲ့တော့ဒါကျွန်တော်တို့ရဲ့ခရီးတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့အဓိကပြောချင်တာကတော့ကျွန်တော်ဒီနေ့သင်္ကန်းစာကတော့ planet land ကြီးအကြောင်းရှင်းပြရင်းနဲ့เนาะကျွန်တော်တို့အခုဝါယူအက်ဖ်မူတယ် LMS တင်တန်းတည်းเนาะကျွန်တော်တို့ကြောင်းကပေါ်ဆောင်မဲ့ planet land ကြီးမှာเนาะဘယ်လောက်အရေးပါလဲဆိုတာကိုဟောဒါနည်းနည်းလေးအားလုံးနားလည်အောင်ပြောရဲပြီးကျွန်တော်တို့2024